ดีเมียเมียมอยู่ดัวชิลียาอคันตองมาเอ็งแม้ตะคูแลขุยจะดีเมียเหมียวลินจินตะชูเยซาปะนาดาโลกะมีผิดแต่ตะบอตะบาวะอดีเมียจินนี่เนกะขออโปตูริจายาแกตะเมียตันยายาซอบะดีเมียเนลาเซ็มเปียกะบาจีเยลีเจเมีย ကဘာကြီးရဲ့လေးချင်းများအင်းချင်းတို့ဒီပြာနေရာပေမောင်များရှိနေမှာငါလိုက်ရှာတို့တောင်းရင်မြေများမူအကားပြင်လာရကြောတာငါဆွဲအတရီကြီးဆိုတဲ့ခါခေါ်ရကျပူရီတာတည်းရဲ့တက်လာချီကွဲရချီနူးရရှင်တန်ချင်းခိုက်တက်လီမှာ အကောင်းဆုံးပြဖို့မင်းနှလုံးသားကိုအားဖြစ်လိုက်ပါတဲ့ပြုလေးချတတ်တာလုံးထုံးစံပေငူချလိုက်ဖို့ပေါ်မှုจิตမြရင်တဲ့ပြန်ထရဖို့တော့မင်းမမေးနိုင်နဲ့မင်းမမေးနိုင်နဲ့ဖွယ်ဦးမင်းလို့ရစိတ်တော့မဖြစ်စေနဲ့ เป็นเพียงผู้อยากจะเที่ยวมาเน่นาสิเน่กูนายาพี่มาผู้ดาเต็มเพลโลเวดีกะบาเมเนตัสไซเน่ดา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  ကြည့်ဘတန်ရဲ့လားမတော်ကဘာကြည့်ရဲ့လေးချိန်များတို့လာဖို့တို့မှာတာဝင်တွေရှိတာမင်းတွေမြင်ရဲ့လားတို့အလုံးလူနေတာချစ်ချင်းနေမြင်တာတရား ပြန်ကြလိုက်ပေါ်မြောက်တမျှနေများကဘာကြီးရဲ့လေးချင်းများ